မင်္ဂလာပါညင်စိတ်ဆိုတဲ့အတိုင်းပါပဲအလူတွေအားလုံးကတမျိုးမဟုတ်တမျိုးနဲ့တော့စိတ်တညာတော့ပေါ့စိတ်တညာတယ်ဆိုတော့အကူတို့တွေကအတားရရှိတယ်ဥပမာပဆန်ဆိုတဲ့အစိတ်ပဲအချစ်ဆိုတဲ့အစိတ်ပဲလူတွေကထင်တယ်ချိုတယ်လို့ထင်ပေမဲ့လည်းဒါကြကြအချစ်ကလည်းအစိတ်ပဲအတားဆိုတော့လည်းအစိတ်ပဲအဲ့ဒီလူတွေဖြစ်နေတဲ့အာတို့လူတွေမှာဖြစ်နေတဲ့အဲ့လိုအတားတွေငွေချီတွေအချစ်တွေနဲ့ပတ်သက်ပြီးတော့အစိတ်ဖြစ်သွားတဲ့ဟာတွေကိုအကူတို့ကတော့တင်စားပြီးရိုက်ပြတဲ့သဘောအဲ့ရိုက်တင်တော့အစိတ်တော့မတင်ပါဘူးအစိတ်တင်တယ်လို့တော့မဟုတ်ပါဘူးအော်ဒီကားပေါ်မှာဒါအပြည့်ဝပါတော့ကိုလည်းကိုအကောင်းဆုံးဖြစ်အောင်ကိုတက်နိုင်ဆုံးအကောင်းဆုံးဖြစ်အောင်ကိုစူးစမ်းပြီးရိုက်နေရပါတော့ရိုက်နေတယ်ဆိုတာစိတ်တင်လဲဆိုတော့ဘယ်လိုပြောရမလဲကြီးလေဟိုအကိုတို့ကတော့ဟိုကားတကားကိုအစဉ်ပြေဆုံးအကောင်းဆုံးပါတော့စူးစမ်းပြီးကိုဘက်ကတော့ရိုက်ဆိုတော့ဒါမှမဟုတ်လည်းတစ်ခါလေကြတော့လေဒါအစိတ်တင်တယ်လို့ခေါ်တာပေါ့နော်တချို့အိုက်တာတွေရတာတွေမရတာတွေနဲ့ရက်တရမရတာဟိုကမအားတာနဲ့ဟိုကမရတာနဲ့ဆိုတော့အဲ့ဒါလေးတွေကတချို့ဟာလေးတွေကအကိုတို့ကားရိုက်တယ်လို့ပဲပေါ့နော်တော့တချို့ဟာလေးတွေကတော့ဒါတော့ပါမှာပဲလေအစိတ်ပေါ့နော်ဒါတော့နည်းနည်းတော့လေပါမှာပါပဲအဲ့အတွက်အကိုတို့တွေကသူတို့ရတဲ့အချိန်နဲ့ကိုတို့လုံနိုင်တဲ့အတိုင်းတာတွေအကောင်းဆုံးပေါ့နော်ဒီကိုတို့ crew ဆိုရင်5 6 6ရပဲရှိပါသေးတယ်ကိုတို့ day night တွေကများလာတာပေါ့ကားကလည်း night ကများတော့အားလုံးအဖွဲ့သားတွေနည်းနည်းလေးပြင်ပန်းကြတာပေါ့နော်ကိုဝါရိုက်ထားဆိုတစ်နှစ်ရှိပြီတစ်နှစ်လောက်မှပဲပြီးသွားတာပေါ့ကားတကားအားလုံးပြီးဖို့အဲ့ကားကတော့ CG လည်းပါတာပေါ့အော် CG လည်းပါတော့အဲ့ဒါလုံနေရတာ ਨੇ တနေ့လေးပို့ချတော့ပေါ့ကာကကောင်းမှုဆိုရင်တော့တော်တော်လေးကိုအချိန်ပေးရပါတယ်အချိန်ပေးရဆိုကျွန်တော်တို့ဇလန်းစတဒီယာကိုစပြီးစဉ်းစားတယ်ဆိုတဲ့ဇလန်းမှာပါဖက်ဖြစ်ဖို့ပေါ့နော်နောက်တော့ဇလန်းမှာပါတဲ့ဇက်ကောင်တွေပါဖက်ဖြစ်ဖို့ဇလန်းမှာပါတဲ့ကိုတို့နေရာတွေပါဖက်ဖြစ်ဖို့အများကြီးကြိုးစားရတယ်အများကြီးအချိန်ပေးရတယ်အဲ့ကြောင့်မို့ကာကအောင်မြင်သွားတယ်ဆိုရင်ကိုထင်တာတော့ဘယ်တော့မှအလကားမအောင်မြင်ဘူးလို့ကိုထင်ပါတယ်သူတို့ကြိုးစားထားတဲ့ရလဒ်တွေရတယ်လို့ကိုထင်ပါတယ်။ဘာဖြစ်လို့ဆိုအခုလဲဒါအကူတို့ကတော့အကောင်းဆုံးကြိုးစားတာပဲเนาะကြိုးစားတယ်ပရိသတ်အတွက်အကူတို့တက်နိုင်ဆုံးဒါတော့အကိုဘက်ကအကိုတက်နိုင်တဲ့နေရာနေပြီးအကောင်းဆုံးကြိုးစားပြီးပြေးတယ်ဒါတော့ပရိသတ်ဟိုပရိသတ်အမြတ်တာကိုကိုတို့ပြင်ရမယ်လို့ထင်ပါတယ်။နောက်တော့အခုနောက်ပိုင်းကားကောင်းလေးထွက်လာတယ်ဆိုတာလည်းတကယ်ကိုဒီချာချာပြင်ဆင်ပြီးရိုက်ကြလို့ကားကောင်းလေးထွက်လာတာပါဘာကွာမမြော်မမော်ဒါတော့မန်တိုင်းပြောတာပါဒါတာအနေနဲ့ဆိုကိုရော very junior ပါ junior ဆိုအများကြီးနဲပါသေးတယ်နှစ်ရဆိုတနှစ်နှစ်နှစ်ပဲရှိသေးတော့တနှစ်နှစ်ပဲရှိသေးတယ်ဆိုတော့ကိုအနေနဲ့ကအများကြီးနှုတ်ပါသေးတယ်ဒါတာအနေနဲ့လည်းမမြော်မသေးပါဒီနှစ်မှာကိုအဲ့တာအနေနဲ့လည်းကဟော academy မှာတော့ကလည်းကိုမရှိသေးပါဘူးဒါပေမဲ့လည်း academy ဆိုတဲ့အတန်ကြာရင်ကိုရင်ခုန်ပါတယ်အားလုံးတွေ့ပါလောကသားတွေအားလုံးတွေ့ဘလို့ပဲဝေပန်ဘလို့ပဲပြောနေ academy ဆိုတဲ့အတန်ကြာရင်တော့အနုပညာသမားတိုင်းအရင်ခုံကြတာပါပဲဒီလိုပွဲမျိုးတစ်နှစ်မှတစ်ခါကျင်းပတာဆိုကိုတို့တွေကအိုက်တာမဖြစ်ခင်တည်းကအကယ်ဒမီပေးဖို့တက်ဘူးတယ်အိုက်တာမဖြစ်ခင်တည်းကျောင်းသားဘဝတွေကတက်ဘူးတယ်အဲအကြောင်းမျိုးဒီအခုအကယ်ဒမီပေးဖို့လည်းတက်မှာတစ်နှစ်မှတစ်ခါလောက်တဲ့ပွဲနောက်တော့ဘလူပဲဖြစ်ဖြစ်လေကိုညီကိုမောင်နှမတွေအတူတူလောက်ကြတာကိုလဲလိုချင်တယ်ကိုလဲရချင်တယ်အဲ့အတွက်စူးစမ်းရမှာပဲဟုတ်တယ်မလားရတဲ့လူတွေပေါ်မှာလည်းကိုတို့ဝမ်းသာတယ်အဲ့အတွက်လည်းလက်ခုပ်တီးရမယ်အားပေးရမယ်ဟုတ်တယ်မလားကိုလောကသားအတူတူပဲလေအကုန်လုံးအတူတူလုံနေကြဘလူပဲဖြစ်ဖြစ်ရစေချင်တယ်ဒါကကိုကောင်းတဲ့နေဆိုရင်ကိုရနိုင်တယ်ပေါ့နော်သူအခုသူများတွေကောင်းတဲ့နေလေသူများတွေရစေချင်တယ်ဘလူပဲဖြစ်ဖြစ်မရသေးတဲ့လူကိုပို့ပြီးရစေချင်အဲ့တော့အခုပြောတာတော့ဘလူပဲဖြစ်ဖြစ်ပါသူ့မူနဲ့သူ့ဟာနဲ့သူ့ဟာနဲ့သူဆုံးဖြတ်ကြတာပဲအဲ့ဒီမူတွေသူတို့ဆုံးဖြတ်တဲ့ခါတွေလူတိုင်းလူအောင်တရားလုံးကလက်ခံပဲလို့ဘလူမှလည်းမပြောနိုင်ဘူးလေနော်အထူးသဖြင့်တော့အကိုတို့တွေကဒီဘက် technology တွေဒီဘက်လုပ်နေတဲ့ဟာတွေကိုနားလဲတက်ကြွနေလူတွေဖြစ်ဖို့လိုတော့ပေါ့ဟုတ်တယ်မလားအကိုတို့ကဟိုတုန်းကရှေ့ခေတ်ကလို့ဖလင်ခေတ်တယ်မဟုတ်တော့ဘူးဖလင်ခေတ်မှာတီးတဲ့ဟာမျိုးလည်းမဟုတ်ဘူးဖလင်လိုရိုက်ရတဲ့ဟာမျိုးလည်းမဟုတ်တော့ဘူးဒီဘက်ခေတ်မှာအယုတ်ကိုဘယ်လောက်ထိပြင်လို့ရတယ်ဘယ်လိုလုပ်လို့ရတယ် sound ဆိုရင်လည်းဘယ်လောက်ထိလုပ်လို့ရတယ်ဆိုတာအများကြီးပြောင်းလဲလာတာပေါ့နော်ကိုတို့တွေက charge လုပ်တဲ့သဘောပေါ့နော်ဒီ academy ဆိုတာအကောင်းဆုံးတွေကိုရွေးရတာဆိုတော့အကောင်းဆုံးတွေရွေးတယ်ဆိုလို့ရှိရင်အကောင်းဆုံးတွေရွေးရဆိုလို့ရှိရင်ရွေးချယ်တဲ့လူကဒီအကြောင်းနဲ့ပတ်သက်ပြီးတော့ဥမာ actor ဆိုရင်လည်း acting အကြောင်းကိုတရားလေးနားလဲတဲ့လူ judge လုပ်တော့အကောင်းဆုံးပဲပေါ့နော်ဒီဓာတ်ပုံနဲ့ပတ်သက်ရတယ်ဓာတ်ပုံကအခုခေတ်ရိုက်နေတဲ့ဓာတ်ပုံတွေနဲ့ပတ်သက်ပြီးတော့ကျွမ်းကျင်တဲ့လူကဆုံးဖြတ်တာအကောင်းဆုံးပဲဒီလိုပဲထင်ပါတယ်ဒါပေမဲ့လည်းကိုတို့မှာဘယ်အဖွဲ့အစည်းမဆိုပေါ့နော်ဘယ်ဟာပဲမဆို perfect ဖြစ်တာတော့မရှိပါဘူး perfect ဖြစ်တာတော့မရှိဘူးရှိတဲ့အထက်ကနေပြီးတော့အခုအကောင်းဆုံး result တစ်ခုရအောင်အမျှတဆုံးဖြစ်အောင်စူးစမ်းကြရမှာပါပဲအော်ကားကြီးဆက်ရိုက်သွားမှာပါကားကြီးဆက်ရောက်ဒိုက်တာအနေနဲ့ရောအိုက်တာတယောက်အနေနဲ့ရောပေါ့နော်အခုကတော့ဇန်နဝါရီလကတော့အခုဒိုက်တာအနေနဲ့ရိုက်တာပေါ့ဒီကားထဲမှာတော့အိုက်တာမပါဘူး
ဖေဖော်ဝါရီလကျရင်တော့ရုပ်ရှင်ကားကြီးပေါ့အက်တာတယောက်အနေနဲ့တော့ဝယ်ရရအောင်ဖေဖော်ဝါရီလမှာဒါနေရာဒါဘလိုလေးဒါစဉ်းစားရအရှိတယ်ဘာမှမရှိပါဘူးဘာမှမရှိပါဘူးနေရာကအေးစေးတယောက်နဲ့တယောက်နားလည်းမှုနဲ့အစဉ်ပြေပြေတယောက်တယောက်ချစ်နေကြတယ်တော်ပါပြီအတော်တခြားဟာတွေကြတော့လည်းဟိုတချို့ဟာတွေကြတော့လည်းအများကြီးမလိုရပါဘူးဟုတ်တယ်မလားရှုပ်ပြန်ပြန်တော့လိုက်တာလားအော်ဘာဖြစ်လို့ဆိုတ
ဥမာဗျာအင်းနာတက်ရတာအဲဆာအဆင်မပြေနိုင်တဲ့နေရာရှိရတယ်ယောက်ျားလေးကြောက်လဲအဆင်ပြေပြေတယ်လို့တွားလိုက်တာဟောမိန်းကလေးကြောက်လဲနည်းနည်းလေးဟိုသူတို့အတွက်ကိုပြန်ကြည့်ပြရတော့တချို့နေရာကြီးကြောက်တော့အဆင်မပြေမလိုက်ခဲ့နဲ့ပါအများရန်တော့မလိုက်ပါဘူးကျွန်တော်တော့2020ပေါ့နော်2020မှာကျွန်တော်ရဲ့ရုပ်ရှင်ဇာတ်ကားကျွန်တော်ရိုက်ထားတဲ့ဒိုက်တာအနေနဲ့ရိုက်ထားတဲ့ဇာတ်ကားတွေလည်းထွက်လာအောင်မယ်အဲ့တော့အိုက်တာအနေနဲ့ပါတဲ့ကားတွေလည်းထွက်လာအောင်ပါထွက်လာအောင်ပါဆိုတော့ပြည်သက်ကြီးတွေကျွန်တော်တကယ်ကိုအခုချိန်ပေါ့နော်ကျွန်တော်တက်နိုင်သမျှဒရိုက်တာအနေနဲ့ရောအက်တာအနေနဲ့ရောကျွန်တော်အကောင်းဆုံးဖြစ်အောင်စိတ်ရောကိုယ်ရောပေါ့နော်ကျွန်တော်အကောင်းဆုံးဖြစ်အောင်ကြိုးစားထားပါတယ်ဟာပြကြပါဦးနော်